si lo ta go mya no re pa le to bring go a chi ri ha to le me ku ti ma me te bu she ma me no to re ma ho ke bu so da go chi lo lo wa ma pyo da tu Kono sotwa tati Miye ya namya le Jente swe lai modu Opyong lebu ไอ้สายโหละพยาเนี่ยหลูเดียวถั่วไล่ไปไล่ถึงมาท้าเกจะมานี่อะลงหน่อยสว่าจะเล่าไปบ้าเลยตัวไอ้บ่เหมียวจะมาอาจารย์ผ่านลงอยู่ตัวให้ทิ้งน่ะพี่สิเจนเนี่ยสั่นน่ะเลยจนเอาปี้ซี้อย่างลงไหนเลยสรเอาเปล่าวนยามมาจนกูสายยงที่ใส่ชะอะเลยวินิเซ่สรแล้วไกด์เดียวแท้ไปไล่เด้วินิเซ่ก็ไม่ลงไม่ใช่อ๋อวินิเซ่ ไอ้พวกนั้นมาเท่าไหร่ไม่ต้องได้จ้องมาฉันนั่งกับพี่ทีตะเชียงอ่ะลงเคซ่าเกเรเคียวไม่มาตะเชียงนึกบอกบ่าแม่เคนี้สีสวยตะเชียงนี่เอริแม่เคนี้สีสวยตะเชียงอ่ะจิจิบัวด้วยอ่ะเหรออำแม่ยะเสียเลยอำย้ายบ่าเลยโอ้โดซุทั่วตะทีไม่เยยะนำเปียเลยโทเตเซ่ไล่บ่ตู ပို့တယ်ရက်ခဲကြတာဆိုတော့လုပ်ငန်းကိုကိုယ်တိုင်ကြစ်ကြပ်ပြီးတော့ဂယုဆိုင်နေရတာသူများတွေလို့နည်းနည်းလည်းခဲပြင်းမလုပ်ဘူးတချို့ကြတော့လေတရဦးလန်းကရွာတွေမှာအော်ဒါပြီးပြီးကောက်ကြတာဈေးကတော့ဝယ်တဲ့လူကြိုက်တဲ့ဈေးပေါ့ကွာပစ္စည်းကြတော့နေအောင်မှတောင်ထောင်ကြည့်ရပါဘူးဦးလေးတို့ပစ္စည်းကိုအဖေကတော့စိတ်ချယုံကြည်ကြတာပါဗျာမောင်ဖုံးကျော်ရှင်တို့ဦးတိုက်မှာဒါတည်းမဆိုရင် ဘာမြောက်ဝန်တာနဲ့ကျိုးစုံပါပါကွာအားရပါရပြုစုခြင်းလို့ပါကျေးဇူးတင်ပါတယ်ခင်ဗျကျွန်တော်မန္တလေးမှာအားလုံးစီစဉ်ခဲ့ပြီပါမောင်တို့သွားကြလာကြရှိတယ်ဆိုရင်ဦးချစ်ကားကိုယူတော့အားမနာနဲ့ဘုန်းကျော်ရှင်ကတောင်တမန်သွားကြနေတာလေးလေးအဒီနေ့နဲ့တိတ်မဝေးတော့ဘူးမလားဟာမန္တလေးနဲ့အမရဘူရဆိုတာမြို့ကြီးကိုကွာအမရဘူရကိုတောင်မြို့မန္တလေးကိုမြောင်မြို့ တောင်တမန်ကိုမမရောက်ဘူးယင်တောင်မြို့ကိုမရောက်ဘူးလို့ဆိုတယ်ဖာ ไอ้ล่ะแต่ตะบาวะเตียะเว้ยกว่าด่าမျိုးอ่ะย่าเกยดิป่ะเลยกว่า
เมียฮ้อหูมาอโจจองเนี่ยไม่มาอยู่หรอกอ่าฮู้บ่ฮู้กว่าเมียแลนักกะติติลาเปียวเนี่ยงาเปียวเนี่ยน่ะโพซิทีฟคุณน่ะก็อโจลาชะวาได้กองมาเลยอะโพซิทีฟลิอ๋อตะบาวะตะบาวะล่ะกว่าชะเกเลยชะเกเลยชะรู้อยู่ท่าเว้ย แกเหรอนี่ตะบาวะอัลลาเตียนี่แหละแม้หนีแกรอหาเราอุบัติเหตุเราตัวแกจั่วตัวนี่เนาะงาน้อมมาไล่แกมาฮ่าดีมาอัลลาเตียก็ลาน้อมเสร็จนะบ่าเมาไม่ดีโอสติเลยไฉ่ละนี่สุตาตันนี่เว้ยว่าบ่าวอ่ะนี่สุตะกา นี่สุตะกาสรแล้วพี่มาเว้ยปุ่นน่ะปั้นหมอบูล่ะว่ะไม่รู้สิบลุลุกอยากป่ะอภิยะคูพี่แล้วอเมียจนเอาอุทุถุไปแล้วกะถ้าสู้เมย์อภิเนี่ยเมย์เมย์เนี่ยอ่ะณตาณตะมีเลยอภิเนี่ยอเมย์สรณอภิเนี่ยณอเมย์ป่ะกะจนเราณตาเลยป่ะอ๋อเอ้ยเฮาเด้เฮาเด้เฮาป่ะเด้กูจนดีตะไดจองชิ้นเนี่ยมั้ยจนเอามะพูไปมั้ยมุบูอ๋ออ๋อเอ้ยไปอ่ะเหรอบ่าว ตั้งแต่สกาตัจจีจาเลยน้าตองอ่ะแกเปล่าซะมาดีตะไดอ่ะพ่อหมอมีเสร็จนวมะเหมี่ยวปะกันมิ้นละแท้ตีชอบไปแล้วอ่ะอมาราปุราเมียวอ่ะปันสนเนี่ยเมียวเสยอุบัยนูอ่ะปะกันมิ้นท่านชอบท้าอ่ะคุณมิ้นเมยย่าอยู่แกอ่ะสกาอิงอ่ะนั้นတော့ไอ้หนองอ่ะติดตาห้องเนี่ยตาตะนิกะอ้าวอ๋องเลยชอบลงไม่ผิดตามันลูดิแล้วอะต้องไม่ปิดนะลาหะตะซุ้ยเมี้ยแม่อสาตองตะมันตะสะเนี่ยตะกาลูเมียงูกาลามาตั้วละ ราษากวนปิบาลุชอบลุพ้นอยู่เกล่ะเอ็งก็ออกาชอบลุกาสุดะตา1121ขุมาซะซะบิเอ็งก็ออญีชอบลุบิสุดะตา2200ตะเสตตงขุมาชอบลุบิสิเกเลยนวะอัฐสยามหมองเบิงลุหมัดเตอะตาติตรายีปิเสอะเฉยมาเวไตลงเลยบองโกอ่ะ80ลีตันฉิเยกะ โอ้นักเก็ตตกตั้งเลยบองนักเก็ตตกตั้งเลยบอง ตู่มาตู่อึดเสร็จไปกว่าดีล่ะตู่มันได้ปัดวนจังมาชื่อเราตีจ้าเลยงาตู่ไม่ตุ่ยไปแล้วงามันได้ไม่เปลี่ยนหรอกกูว่าเมย์ไม่ลงครับเมย์ไม่ลงครับไม่เอาเนี่ยนะ ดงไว้เว้ยเสียกาเบ้งဆိုတဲ့အမျိုးဟာဟိုကဘာဥစာတွေကပေါက်တတ်တဲ့အမျိုးပါနောက်ပြီးတော့ဒီလမ်းမှာလဲဓာမျိုးတွေကဖြစ်နေဖြစ်တာရှိပါတယ်ဗျာနော်ဝကဝကယေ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 တန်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 တ
ကျွန်တော်ဘာကူအောင်လဲဟာတုံးသွားပြီပါဗျာ no problem ဟိုကျွန်တော်ကားလေးရေအရန်လိမ်ပါဗျာအခုလိုကားဘင်းပေါက်တာတော့မှအင်မတန်သာယာလှပတဲ့နေရာမှာလာပေါက်တာဟိုဘာမှစိတ်မပူပါနဲ့နော်အေးစေးအနားယူကြပါ okay okay no problem ဟာဒီကောင်လည်းလေစိတ်နေပါလားဘာဖြစ်လို့လဲဟာတုံးတုံးသွားပြီတုံးသွားပြီတုံးသွားပြီဟိုဒီစပယ်ယာဘင်းလည်းလေစိတ်နေလို့ကြာတော်ဘူးလေးတဲ့ဘင်းရှိတော့အာ no problem ပါဒါမျိုးတွေဖြစ်တတ်ပါလေအော်ပြီးတော့ဒီလမ်းမှာကဟိုဆိုင်ရယ်ကယ်ရီအများကြီးရှိတယ်အဲဆိုင်ရယ်ကယ်ရီဒီဆိုငါအဲအနည်းဆုံးမျိုးကိုသွားမယ်ပြီးလို့ရှိရင်ဘင်းထားမယ်နေဖြစ်မယ်ပြီးပေါ့ကဲဒါဆိုလို့ကြာပြအញ្ញလုံးအချင်းကဘယ်သူမှမဆောင်ဘူးကြာတော့ဝါဒီပါအဲလေအဲလေအဲ no no problem no problem နော်ကျွန်တော်အញ្ញဆုံးပြီးအောင်ပကံလုံးစီးပြီးသွားလိုက်ပါ driver drop ပါပါဘလို့ညင်လဲဆိုတော့အားလုံးသိတယ်ဝကဝကယေယေဝကဝကယေယေဝကဝကယေယေကဝကယေယေမေအောင်ဟဲ့မေအောင်ဖျားရှာလာပြီရှာအခေါ်ရမေမကြောက်လားဖျားကြောက်ပါလားကားထဲမှာစီပြည့်ထည့်ပြီလားဟုတ်ကဲ့အင်ဂျင်ဝိုင်းဘက်ထရီရေလေအဲ့ဒီတိကျစစ်စစ်ပြီလားဟုတ်ကဲ့ပါလမ်းမှာတခုပြစ်လို့ငါခွင့်မလို့ဘူးเนาะဟုတ်ပြီတော်ပြန်ဟုတ်ပြီဟုတ်ပြီជីជីနင်းလားဟုတ်ကျွန်တော်ဒေသာပါအဖွားခင်ဦးကမိုးကုတ်ကိုလာခဲ့ဖို့လမ်းခေါ်လို့အဲ့ဒါကျွန်တော်အမြန်လိုက်သွားရမယ်ဒီကြားထဲမှာမျောလင့်မယ်နင်းဆက်ရောက်လာလို့ရှိရင်ဒါជីជីနင်းရမယ်ပြောရပါအောင်ပြောလို့မရဘူးလေနင်းဆက်စိတ်ကိုကြီးကြီးနေလဲတည့်ရတာနဲ့ဟောဘုကောဘာမအောင်လဲကြီးကြီးနေဟုတ်ကဲ့ဟောနင်းတဲ့ရောက်လာလို့ရှိရင်ဒါကျွန်တော်အပြစ်မတင်အောင်ပြောပြပါတော့ကြီးကြီးနေဟုတ်ကဲ့ဒါပဲတော့ကြီးကြီးနေဒီနေ့ဖုန်းလည်းမပြီးဘူးเนาะ။ဟောခြေတော့ပေါ့လား။ကျမကော်ဖီတမ။ကော်ဖီဆိုတော့ပူမှာရတာရှိတာ။ဒါပဲကျမလည်းတော်တယ်။ကျမကခီးသွားတိုင်းကော်ဖီပူလေးဆောင်ထားလေးရှိ။ငွေရင်းနှင်းဆက်ကစာဖတ်တာတော်တော်ဝါသနာပါတယ်ထင်တယ်။ Reader is leader လေ။ကျူလေးရီတာဒီနေ့စာဖတ်သူပါ Tomorrow လီတာဘယ်ပြန်ကြရင်ခေါင်းဆောင်ဖြစ်သွားတယ်လို့ကျွန်တော်ဖတ်ဘူးလေခေါင်းဆောင်ဖြစ်အောင်လို့ကျမကစာကြီးတွန်းဖတ်နေတယ်ထင်လို့လားစာဖတ်ရတာကြိုက်လို့ဖတ်တာဘိုင်းညာကြီးဖြစ်ဖို့ဖတ်နေတာမဟုတ်ဘူးတောင်းမမှာလားဗျာကျွန်တော်ကကြီးစုစကားပြောတာပါဒါပေမဲ့လှောင်လို့တရော်လို့ဖြစ်သွားရင်တော့တောင်းမမှာလားရှင်နဲ့စာဖတ်တာကျမသိပါတယ်စာဖတ်ကျွန်တော်အဖိုးနဲ့တွေ့သွားမှာပေါ့ကျွန်တော်ဖိုးကကျွန်တော်တပ်ပူကြီးစာဖတ်တယ်
နဲ့တွေ့ချင်လို့ပါလေ။အဲ့လိုပေါ်နေရမိုးကစားပေးခိုင်းတယ်လို့ကျွန်တော်မိုးမီရတော်လို့ဆွေရဲနော်ဒီရဲနော်မလားဘာသာလိုက်တာမောင်ကြီးမတွေ့ရကြာကြီးကျဲနေကောင်းနေနော်လာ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 ဒီငါးစီလာဖို့လေအချိန်ချင်းခေါ်လိုက်ရတာအခါခါမြောင်ခဲ့ရတာဘလို့မှခေါ်လို့မရခဲ့အခုငါမြောင်လင့်မထားတဲ့အချိန်ပါလေညရောက်လာဘာပြားငါအယံဝန်းတာလေးလာအမိုးရောအမိုးနေကောင်းတယ်မလားအမိုးနေကောင်းလားမအမပုပ်ဟင်ဟိုအမိုးတိုင်းတမီးအောင်ဆောင်းလျှောက်ပြီးတော့ဆွေနင်းနေတည်ရတယ်အမရဲ့အမောကဒီအိမ်မှာနေတိုင်းဘယ်မှတော့တတ်တာမှမဟုတ်တာအိမ်ကိုရောက်လာတဲ့လူတွေကိုကူညီမယ်စိတ်ချမ်းသာအောင်လုပ်မယ်ဒါသူ့တာဝန်ပဲလေအဲ့ဒီလူကျွေးမဖို့ပြင်ဆင်ခြေထောက်ကိုဝါးရှာတယ်အဲ့ဒီတန်ရအောင်ကောင်းကောင်းမကူပဲဘာတင်းကုန်းနဲ့ပြီးဖို့ကြောင့်ကုကြည်တန်းလုံနေရသူမထနိုင်ပဲဖျားတော့မှမေးခိုင်မှုမှုနေမှာငါတိလိုက်ရဒါမဲ့အချိန်မမီလိုက်ပါဘူးမရသူမသိခင်ပါဆက်ကပြောတာကိုကျွန်တော်လိုက်ရကြတာမပူပူးစီသွားပါဆိုပြီးဂရိတောင်းလာတယ်အဲ့ဒီဂရိရာနဲ့ตุ๋ยแล้วตั้วรอดาเว้ยวีนี้สักกะแมสบัสซาวตัวตะบ้อจ๋าทีจม้านำเมยอ่ะขออ่ะตึกชีเตียนี่เจซุบิวีนี้สักหลูก็ขอไปบ่ะกูพ่อหมดก้าวมาพี่จนเอาแล้วตังเงินจีนหนูขอต้นละขอได้ป่ะ Thank you ป่ะกูพ่อหมดต้นอ่ะต้นอ่ะจม้าพัดเนี่ยแมสบัสซาวมันโลโลกิดีอ่ะพอรู้ว่ามวยนี้สักเหรอမင်းစားနင်းစားပဲကောင်းပါလေလောကနင်းစားခုနင်းစားဖတ်နေတဲ့စာမျက်နှာကကျွန်တော်ဖို့အလွတ်ချက်ခံရတယ်စာမျက်နှာဖြစ်နေလို့ပါတပင်းစာမျက်နှာတွေကိုကျွန်တော်ကောင်းကောင်းမှတ်မိဒီစာမျက်နှာတော့ကောင်းကောင်းမှတ်မိအရှင်းရအောင်မတ်စဝဲကိုပေါ်ကြတယ်မတ်စဝဲစာအုပ်တော့မရတော့ကျွန်တော်မဖတ်ဘူးဒါမဲ့ ethics ဆိုတဲ့စာအုပ်တော့ကျွန်တော်ရန်တော့ကြတယ်ဒီနေရာမှာလဲရှင်နဲ့ကျမသဘောတရားတွေ့သွားပြန်ပြီအထူးသဖြင့်စီးပွားရေးတော့ကောင်းတယ်အတိတ်ဆိုရင်ကိုချင်းတရားဆိုတာအရေးကြီးတောင်ပြောလိုက်တယ်ပါဒါကိုကျမကစိတ်ဝင်စားတာသူကိုချင်းတရားကိုလိမ့်ရဖို့ဆိုတာကျွန်တော်သဘောကျတယ်ကိုချင်းတရားဆိုတာမှန်တဲ့အရာကိုလုပ်ဖို့အတွက်ကျွန်တော်တို့ဖေးဆက်ရမှာက
ကျွန်တော်တို့ပေးဆက်ချင်တာတဲ့ပုံများလာတဲ့ကအဲ့ဒီစိတ်ကောင်းမှုဘယ်လိုရင်ဆိုင်တောင်းပြမလဲအဲ့ဒါကိုချင်တရားပဲပထမတော့ဘိုးခိုင်းလို့လွတ်ကြတာပါခုတော့စဉ်းစားကြည့်တာတတော်အရေးကြီးတယ်သဘောတရားမသိတာလေတိတ်ကောင်းတဲ့ definition ပဲကိုချင်တရားမှာလက္ခဏာနှစ်ခုပဲရှိတယ် first ပထမတစ်ခုကအမှားနဲ့ကောင်းတဲ့အဆိုးရည်ကြီးရတဲ့လိုင်းဆိုင်တော့ခွဲခြားသိနိုင်တဲ့အခြေချ second ကမှန်အကောင်းရည်ကြီးရအောင်ရွေးချယ်ပြီးတက်ပြတ်တသားလို့ပို့တနေ့ထင်ချာကြမယ်မမရဲ့နော်ဒီဘာမှအောင်းနေနေတော့စားစရာနေစရာဒီဘာမှပူစရာမလိုဒီဘာဖြစ်ချင်လဲငါအားလုံးလုပ်ပေးမယ်အမိုးကျေးဇူးကြီးဘာဆက်လို့မကုန်နိုင်အမိုးသားမဆောင်ရှောက်ခင်ဘာဒီဘွားရောက်နိုင်မမဆိုရင်မျိုးဆိုလို့နေတယောက်ပဲရှိပါဟမ်တန်းပြောရရင်ငါဒီကိုမလာချင်ဘူးနေတိတ်အောင်ကြီးကြော်ကြတာတွေ့နေငါအဝေးမှာနေနေနေပြီနေဘလို့ပြောလိုက်တာလဲစကားရရသူစိမ့်ဆန်လိုက်တာဒီတိတ်ငါနေရမောင်းနှမရယ်လေအမိုးမရှိတော့ရင်တော့နေရငါရဲ့တဦးဒီရောဆွေမျိုးညီမသိပါဘူးမာရငါပညာမတတ်ဘူးဟာလှုပ်ဆိုတဲ့အလှုပ်ချမ်းမလှုပ်တယ်ဒီမှာကြည့်ဘာလဲဘာလဲချင်းကျန်းနေတာဘဝကျန်းတော့အချင်းတိုက်ကလည်းကျန်းနေတာငါတို့ကနေနဲ့အဝေးမှနေရတယ်ဆိုရင်အဲ့ကိုတိတ်ချစ်တာအမိုးချစ်တော့ဟာလေးနဲ့ကိုချစ်တယ်ဟာဒါကြောင့်ငါကြောင့်နေကိုဒုက္ခမြောက်စေခြင်းဟာမင်းကဘာဖြစ်နေလို့လဲဒီမရင်းနာနင်ဒုက္ခရောက်တာအောင်မှမကူညီနိုင်ငါနာမည်ပိုးငုံဖို့လို့မခေါ်နဲ့ဒီနာမည်လေးကအမိုးငါ့ကိုပေးထားခဲ့တာဒီနာမည်လေးကိုကြည့်ရတယ်အမောင်ကဘလောက်ချစ်တယ်ဆိုတာသိနိုင်တယ်နေမိုးစကားနားထောင်ပြီးငါစီလာခဲ့တာမလားခုချိန်အောင်စားပြီးငါဆောင်းရှောက်တာကိုခံရမယ်ငါပြောစကားအောင်နားထောင်အောင်ဟမ်ဟာဟိုအမိုးကြောင့်တိတ်တယ်ကျင်တို့လာတာဟိုငါနေနဲ့မနေနိုင်ပါဘူးဟိုမနေချင်ပါဘူးဟာမင်းငါ့ကိုတယောက်တည်းပြစ်ထားတော့မလို့လားအမိုးစကားကိုနားမထောင်တော့ဘူးပေါ့ဟာမဟုတ်ပါဘူးမဟုတ်ပါဘူးမာယာဟိုငါနဲ့အတူတူရှိနေနေအတွက်အန္တရာယ်ရှိတယ်လေနေနေဆေးဆွဲနေမှာအေးအဲ့ဒါကြောင့်ပြောတာပေါ့那种丢你的你给嫂我当我有来你偏心被哪人好呀啊没乐队呢上不开车啊被谁捆怕你安慰你啊不偶扑出来都瞄没扣你的看暖暖没妈的也没好扑啊妈啊妈我弄来了在地里搞哪波啊ကျွန်တော်လောက်ခွေရှိတာပဲလေလူတယောက်ကအမြဲတမ်းမှားနေရမယ်လို့ဘယ်တရားတော်မှမပြတ်ထမ်းမထားဘူးရှင်တော်လူဆိုတာမှားတတ်တယ်မှားခွေရှိတယ်ပြီးရင်တော့မှားမှန်းသိအောင်လုပ်ရမယ်အမှားကိုပြင်ရရမယ်ဟာဖြစ်ပါဦးဟာမဖြစ်ပါဘူးတိတ်နောက်ကျသွားပြီဟာကံကအေးစစ်စစ်နေတာပဲကောင်းပါတယ်အမရအခုနေတဲ့ဘွားကိုအေးတယ်လို့ချင်းမြစ်ထမားမှာပေါ့ကဲပါဒီခေါင်းစဉ်ကကြီးတယ်ပ
ဖြစ်ဖြစ်စားမှထမင်းဝင်နေဆိုတဲ့စကားပုံလိုပဲဖြစ်ဖြစ်ပြောမှနားဝင်မှာကဲအခုတော့ရေချိုးမယ်အနားယူမယ်ပြီးရင်ဒုမောင်တို့အတူတူထမင်းစားကြမယ်ပြီးမှဆက်လုပ်တင်တာကိုတိုင်ပင်ကြတာပေါ့နော်ဟုတ်ပြီလားဟေးဒရိုက်ဘာလဲကွာကြာလိုက်တာဟောငါစားဘိုင်းမစားဘူးလားကျွန်တော်တို့ဘိုင်းစားတယ်ခုနကပဲကော်ဖီတောက်ထားတယ်ဟာဟာရှင်းတော်စားနေလို့လားဟုတ်တယ်ဟိုတခါမှထီးမတော်ဘူးတော့ကျိုးတင်ဖြစ်စင်လာလေရအောင်ရောက်ဒါလေးစားထားလိုက်ဟောကျေးဇူးစားတော့โอเคยาบีๆโอเคเอ๊ยาบีล่ะโดเซียดงวารีดงวารีจะเอาไปเอาวีဆရာရေ very sorry တော်ရင်မြန်လည်းဖြစ်သွားကြ။အခုတော့ no problem ပါ။ဒီမှာ vibe problem ဖြစ်နေတာ။ဟမ်ဖိုက်စာလုံးတော့ဗျာနှင်းစက်ကမိုးထုံးနေမှအဆင်ပြေသွားတယ်။အာဒါဆိုရင် now problem ထပ်မဖြစ်အောင်လို့ driver driver အမြန်ဆုံးခီးနေမိမှာဗျာ။你怎么变了嘞？白白傲你喽！人人人要傲你了。这妈妈该出事嘞！好呀，我三幺二七的主任，你那弄了 biscuit 和 cookie 都烧烂的嘞，都靠！哈，等我一下子啊！等我哩，等我哩。ခမရတော့ဝင်လုံးနေဒီမှာခန်းလောသေးတော့မယ်ဗျတောက်တော့ဟမ်အဲမကောင်းပါဘူးမကောင်းပါဘူ
Okay, don't worry. Worry you are today you are not. Huh? Today actually, today I'm a bit mad. Get it all. Today I'm actually mad. How did you come here today? How much you want? มาใจเอ้ยไม่มาสุดอ่ะไปไหนเนี่ยอยู่ป่ะโหกระเป๋าอุษาเนี่ยไปไหนได้ล่ะไปไหนเราไม่รู้เลยอสาเองอสาเองฮะอ๋ออสาเองแล้วไปไหนมาสิอ่ะนี่อสาเองไหนแล้วไปไหนได้โหว่ามึงเนี่ยdon't worry no problemจ้ะจ้ะให้มึงน่ะจอกนะพี่จ้ะอารมณ์อสาอย่าซีนไล่มั้ยเนเวอร์ไมน์โอเคยาวๆ อาสาเองชื่อด้วยอตาชีอ่ะกูพ่อส่งท่าได้หมกกูกระดุมมาไม่ไปอ่ะจม้าไกด์เดียวเป๋จม้าแกสเตอร์มาด้วยจม้าท่านส่งมาหมกกูเดียวท่านส่งไปไหนได้ป่ะทีด้วยจม้าน้องดาไม่อยากมาจูดีฟูผิดตาแล้วก้าวมาเลยดาบิแม่อันนี้ถุยมาอุปสิงในป่าว่ารอมาก้าวมูบ่วงเงินอยู่อ่ะเปียอ๋อยาบาเลยชิ ลูน่าเชนี่อ่ะตัวเราเก่าหน้าบ้าบีเจ้าดูบ้าบีเนซ่าพลูนี่ดีเลยจะมาตัดตาตัวบ้าบีกูรู้ติญญาดีมาเป็นน้าจ่าไม่เลยจะมาจ่าขี้เพ่นตัวบ้าบีเนาะแล้วมาถ่ายตัวอะไรติญญาไม่จ่าดีบ้ากูเชื่อมายี่จีตรงอ่ะเนซ่าจะมาอีบ้าติญญาเราพอเต็มมาเป็นน้าบีเชนี่เอาสร้างยี่จ่าไม่เลย นักข่าวไม่อยากรู้ยาระดักข่าวไม่อยู่เลยอะไรจะน้องเราเก้าวันอีกบ้างไหมซารุสิบปีจะอะไรมั้งดิสิบปีเราเล่ามาบ้างเออจะน้องเลยโอ้ยี่เจ้าสิเก้าวันใช่ไหมเนาะเก้าวันใช่เก้าวันเลยจะเจ้าบ้าบ้าเลยใช่เก้าวันไม่เก้าวันอีกเลยเพราะฉะนั้นเราไปมาไปวารีคุยไปคุยเพี้ยนเลยเนี่ยเราจะเกี่ยวเก้าวันอีกเพี้ยบ้าสิลูก no problem no problem ป้าของเนี่ยนี่สิก็หัวกระไรมาไอ้ก็ว่าสติบมาเก้าเอ็ดบาร์เลยที่ขี้มาเชียร์เลือดเชนจะมาเลือดมาวะอาณาจักรพี่กงมีกูใช่มาเลือดเชนเนี่ยเลือดมาเลยมาด้วยบาร์เนี่ยยี่กูมองมาเลยยังต้องยืนยันเลือดไปด้วยบาร์นี่สันนิมเก้าหน้าจะน้องมาได้ตามไม่ใช่บาร์เลย กาแฟเดิมมาละกาแฟยังต่อเลยปีนี้เสียต่อยังไหมใครรู้พวกขอไรหรือคุณรู้เพียงมีกิ๊กใส่ไปเยอะด้วยเจสุดมาให้กับผมหมดต่อเนี่ยถ้าที่นี่จะไอ้เสียไปแล้วสุดแล้วเสียชั้นเสียต่อไปอีกปีแล้ว
မိမတွေကိုပတ်စံပေးရတော့ကျွန်တော်ပြောတယ်ဗျ။ဘာနဲ့အကုန်ကြီးကခေပန်းလေးတကယ်ဝင်မလားဟင်။တကယ်ဝင်မှာပေါ့ဗျ။ဒါမဲ့ဘလောက်ဖို့ဝင်မယ်ဆိုတော့မင်းရဲ့အပြောပေါ်မှာမူတည်ရနော်ကိုမြနာသူတို့ကောက်တခိုးကတ်တခိုးကတ်လို့ဟုတ်ကဲ့အချင်းတခိုးတော့မတော့အင်ဗရန်ညက်တဲ့တခိုးပါကြာခေပန်းလေးကိုဘယ်သူများအောင်မနေလို့လဲကိုကိုရဲ့ရှင်မမြေတော်တော်လေးမခင်မင်းနိုင်မထင်မခင်ပါနော်不能走不能走被我接近也走这老婆婆的接下来走没爷爷那边哎走别回这个我已经别回了哎走别回了这种刚才的牙都别回了没办法，没办法。